ချစ်ဆိုသည်မှာအော်မှုများနဲ့စံကြဲသောအရာချစ်ဆိုသည်မှာလူသားတိုင်းရဲ့လုံးသားတဲ့ရှင်သည်ချစ်ဆိုသည်မှာခြေခွဲခြင်းနဲ့မြေရိုးရဲ့ကတာချစ်ဆိုသည်မှာခံစားချက်တို့ငွေပွားနေရချစ်ဆိုသည်မှာကြည်နူးကြတဲ့ခိုင်လာမင်းတရားချစ်ဆိုသည်မှာဝမ်းနေတဲ့အခါနေမင်းကတိကတာချစ်ဆိုသည်မှာတာစီရခဲ့အိမ်စချင်ရစွာ